ပညာရေးဝန်ကြီးဌာနအခြေခံပညာဦးစီးဌာနရဲ့အခြေခံကျောင်းသားကျောင်းသူများပါဝင်ရှင်းပြမယ် Chess for Champion Game Show စီစဉ်ဝက်ရုပ်မြင့်တန်ကြားစီစဉ်ပြိုင်ပွဲကြီးကိုဩဂုတ်လ17ရက်နေ့မနက်10:00နာရီကရန်ကုန်မြို့အမျိုးသားအားကစားပြိုင်ပွဲရုံ1သုဝနာမှာကျင်းပခဲ့ပါတယ်ဒီပွဲမှာတော့မြို့နယ်ရှိကျောင်းသား36ကျောင်းကလာရောက်ပါဝင်ရှင်းပြကြတာဖြစ်ပါတယ်ကလေးတွေအတွက်ကာယနဲ့ညာနာဆိုတဲ့ပေါင်းစပ်ရှင်းပြရမယ့်ဂိမ်းပါဝင်ထားပြီးကာယဂိမ်းကိုရှင်းပြကြမယ့်ကလေးငယ်စေဦးပါဝင်ထားကရရှိလာတဲ့အမှတ်တွေနဲ့ညာနာဂိမ်းမှာလက်ရွေးစင်5ရောက်ရွေးချယ်ပြီးပြန်လည်ရှင်းပြမှာဖြစ်ပါတယ်ညာနာဂိမ်းမှာတော့အခြေခံမူလတဲ့ဖက်စာအုပ်ထဲမှာသူငယ်တန်းကနေ၄တန်းအထိရှာဖွေဖော်ထုတ်ထားတဲ့မိကုံတွေကိုတရားနဲ့တအပြန်လဲရှင်ပြရမှာဖြစ်ပါတယ်။ကလေးတွေအနေနဲ့စာကိုအလို့ကျက်စံမလို့ပဲလေကူစားနဲ့စာတွေကိုလေ့လာသိရှိနိုင်ပြီးကာယဂိမ်းအနေနဲ့စုပေါင်းညီညာစွာဆောက်ရတာဖြစ်တဲ့အတွက်ကိုယ်လိုက်ချက်ခံပြီးစုလုံးညီညာဖို့အတွက်ပွဲကိုပြုလုပ်ခဲ့တာပဲဖြစ်ပါတယ်။ပညာရေးဖျော်ဖြေရေးထုတ်လုပ်မှုစတဲ့အရာတွေကိုပေါင်းစပ်ပြီးကလေးငယ်များအတွက်ဂိမ်းတစ်ခုဖြစ်လာဖို့ဖန်တီးရေးဆွဲရမှာကလေးတို့ရဲ့အသက်အရွယ်လိုက်ဖန်တီးရေးဆွဲရတာဖြစ်တဲ့အတွက်အခက်အခဲများစွာရှိပါတယ်။စင်တခုဖြစ်လာဖို့အတွက်ကြိုတင်ပြင်ဆင်ရခြင်းနဲ့ကြိုတင်ချက်ဆက်ရခြင်းစတဲ့ခက်ခဲများစွာလေးရှိပါတယ်။တို့ရဲ့အကောင်တခုလုပ်တယ်ဆိုတော့အကျိုးကတော့ရဖို့ရဖို့ချင်းတူမှာတော့မဟုတ်ပါဘူး။အလုံးကတော့ပုံစံမျိုးစုံနဲ့ရသွားကြမှာပေါ့။အဲ့လိုတခုခုတော့ကောင်းတာလေးဖြစ်မယ်လို့ပဲမျှော်လင့်ပါတယ်။တို့တဲ့အကျိုးစီးစုတခုခုရသွားလိမ့်မယ်လို့မျှော်လင့်ပါတယ်။လူဆိုတာတယောက်တယောက်နဲ့မတူနိုင်ဘူးလေ။မတူနိုင်တဲ့ကြောင့်မလို့တော့တယောက်ချင်းစီကတော့ဘလို့ရသွားလဲမသိဘူးပြင်မဲ့အဲဂျာတော့ရမှာပါ။တို့တခုရမှာဒါကလည်းကျွန်တော်ကဟိုပြိုင်ပွဲပြီးသွားတဲ့အချိန်မှာပဲကျွန်တော်တို့ကဟောဘာကြိုးကြီးရရွားရတော့ပြုံးနေမှာပါအခုတော့ရည်ရွယ်ထားရပဲရှိတော့စကားကိုကျုံအောင်မပြောချင်ပါဘူးခင်ဗျကလေးငယ်များအတွက်အသိပညာပူတူတာရရှိစေဖို့အတွက် TV စီစဉ်ပေါင်းများစွာလိုအပ်နေပါတယ်မိဘများအနေနဲ့ကလေးများကိုကိုယ့်ဘာသာကိုယက်တည်နိုင်ဖို့နဲ့ယုံကြည်မှုရှိအောင်ကလေးများကိုဂိမ်းစီစဉ်တွေမှာပါဝင်ရှင်ပြိုင်ဖို့လိုပါတယ်ဒီလိုပြိုင်ပွဲမျိုးကိုပေါ့နော်ကလေးတွေကကြည့်ဟိုပါဝင်ရှင်ပြိုင်တဲ့ကလေးတွေဆိုရင်လည်းသူတို့ကကာယရောညာနာရောအဖွဲ့မျိုးတုတ်တက်မယ်ပေါ့နော်ပြီးတော့တကယ် TV ကြည့်နေတဲ့ဒီဂိမ်းရှိုးလေးကိုကြည့်နေတဲ့ကလေးတွေဆိုရင်လည်းအမားတို့ကကာယဂိမ်းတွေမှာဆိုရင်ကလေးတွေ live ဆော့လို့ရအောင်ပေါ့နော်အเจ้าမှာကလေးငယ်လေးတွေသူတို့ကသူတို့ group ဖွဲ့ပြီး live ဆော့လို့ရတဲ့ဂိမ်းမျိုးကိုတည်ထင်ထားပါတယ်ပြီးတော့နောက်တစ်ခုကကြတော့ညာဆန်ဂိမ်းမှာဆိုရင်လည်းကလေးတွေအချင်းချင်းပေါ့နော်သူတို့ဖတ်စာအုပ်ထဲကမိကွန်းလေးတွေကိုစာကြက်စရာမလိုပဲနဲ့အပြန်အလှန်မိကွန်းထုတ်နိုင်တဲ့ပုံစံမျိုးလေးပေါ့နော်အဲ့လိုမျိုးအကျိုးကျေးဇူးရအောင်စီစဉ်ထားပါတယ်Chess for Champion Game Show Season 1ကိုနှစ်ရက်တိုင်ကျင်းပရကူသွားမှာဖြစ်ပြီးနောက်လတွင်မှာတော့နှစ်လချားတစ်ခါရှစ်ခါလောက်ရကူကျင်းပသွားမှာဖြစ်ပါတယ်